I want ဆိုလို့ရှိရင်ကျောင်းကိစ္စတွေအလုပ်ကိစ္စတွေကိုဖုန်းလေးတစ်လုံးနဲ့နေလုပ်လို့ရတယ်နော်တကယ်တော့ကိုယ့်ရဲ့ iPhone မှာ Microsoft Office လိုမျိုးအလုပ်တွေအများကြီးလုပ်ပေးနိုင်တဲ့ Apple ရဲ့ I want ဆိုရှိရဲဆိုတာကိုသိပြီးသွားပြီလား Pay and Number and Keynote app တွေကိုအခမဲ့သုံးလို့ရမယ်အပြင်ကျောင်းလုပ်တွေရုံးလုပ်တွေကိုဘယ်လိုလွယ်ကူအောင်လုပ်လို့ရမလဲဆိုတာကိုဒီနေ့ဗီဒီယိုမှာပြောပြပေးသွားမှာဖြစ်ပါတယ်ဒီနေ့ဗီဒီယိုလေးမစခင်မှာတော့ user guide by unit ရဲ့ Facebook page, TikTok channel နဲ့ YouTube channel လေးတွေကို like and follow, subscribe လေးလုပ်ပေးသွားပါဦးဒါဆိုလို့ရှိရင်တော့ဗီဒီယိုလေးစလိုက်ရအောင်ပထမဆုံးတစ်ချက်ကတော့ page app ဖြစ်ပါတယ်သူက Microsoft Word နဲ့ဆင်တူပါတယ်အလုပ်လျှောက်လွှာတွေအစီရင်ခံစာတွေကို template လှလှလေးတွေသုံးပြီးတော့ iPhone ထဲမှာအမြန်ဆုံးဖန်တီးလို့ရတယ်PDF ဖြည့်တန်းပြီးတော့ပြောင်းတာမျိုးတွေမှာလည်းအရန်ကိုအဆင်ပြေပါတယ်ဒုတိယတစ်ခုကတော့ number app ဖြစ်ပါတယ်သူကတော့ Excel နဲ့ဆင်တူပေမဲ့ iPhone မှာသုံးရတာပို့ပြီးတော့မှလွယ်ကူရိုးရှင်းပါတယ်ကိုယ့်ရဲ့နေ့စဉ်အသုံးစရိတ်စာရင်းတွေပြီးတော့ရင်ငွေစရင်းဇယားတွေကို check လှလှလေးနဲ့ကြည့်ရတာမျက်စိကိုရှင်းစေပါတယ်ပြီးတော့ iCloud နဲ့ချိန်ထားမယ်ဆိုလို့ရှိရင် Mac ဒါမှမဟုတ် iPad မှာလည်းတစ်ဆက်တည်းပြန်ပြင်လို့ရသေးရဲ့နော်နောက်ဆုံးတစ်ခုကတော့ Keynote app ဖြစ်ပါတယ်သူကတော့ PowerPoint လိုမျိုးပဲ presentation slide တွေလုပ်တာပါဒါပေမဲ့သူကပိုထူးခြားတာက template လေးတွေကအရန်လှပြီးတော့ရိုးရှင်းတာပါပဲဖုန်းထဲမှာဓာတ်ပုံလေးတွေထည့်စာလေးတွေရိုက်လိုက်ရုံနဲ့ professional ဆန်တဲ့ slide တွေရသွားမှာဖြစ်ပါတယ်ဒီ iWatch စု3ခုကိုကျွမ်းကျင်အောင်လုပ်တတ်သွားမယ်ဆိုလို့ရှိရင်တော့ကိုယ့်ရဲ့ iPhone တစ်လုံးနဲ့တင်အလုပ်တွင်သွားမှာဖြစ်ပါတယ်အခုလိုနည်းပညာအကြောင်းအရာတွေကိုအမြဲတင်ဆက်ပေးနေတာဖြစ်လို့user guide by unit ရဲ့ Facebook page, TikTok channel နဲ့ YouTube channel လေးတွေကို like and follow, subscribe လေးလုပ်ပေးသွားဖို့လည်းမမေ့ပါနဲ့ဦးနော်အဆုံးထိကြည့်ရှုခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်အားလုံးပဲတတာ